ခြေဝိုင်းမှာရှုံးတဲ့ပတ်စံကိုပြန်တောင်းတယ်ဆိုတော့ခမရဦးကျင်ဟုတ်ဆိုတဲ့နာမည်နဲ့မရှိဘူးလားဗျာငှက်ငှက်တတာဆိုတဲ့စကားကိုမင်းပါဇက်ကထွက်ရတယ်ကွာဟမ်ငါတပည့်ကျင်တဲ့တဲ့ကောင်မင်းငွေပေးစည်းရုံးပြီးတော့ငါငွေတွေအလုံးမင်းကလင်ကကြစ်ကြသွားတာမင်းကဟန်ချိုင်းမှမဟုတ်တော့ကလင်ကကြစ်မှမဖြစ်နေဘူးမင်းတို့ကဘိုးဘိုးလက်ထဲထဲကိုတင်းနေတော့ဒီကောင်လာကြီးရဲ့ကွာ Oi!